ဒီနေရာဒီနားနော်အရင်တော့နော်နော်အောက်ထပ်မသွားနဲ့ဟင်းဒါအလုံးအကြီးပဲဟုတ်လားအခုလုံးဝမရှိတော့ဘူးနော်ဒီမှာရှိတော့တိလာလုံးဝမရှိတော့အဲ့နော်ဟင်းဆရာကနည်းနည်းလေးတော့မရှိတော့ဘူးနည်းနည်းလေးတော့မရှိတော့ဘူးအရင်တော့အဲ့တချိုင်းကပေါင်းနေတာဟုတ်ပြီထဆရာခါးလေးပါဒီလိုလုံးတော့မလုံးထဒီလိုဒီလိုဝဲเดี๋ยวเอาลูกไปพี่ๆลูกไปเนี่ยแหละเนี่ยก็เนี่ยเสียเองอําเภอเสียเนี่ยတွေ့ရတာပျော်နေတာတို့လေနာမည်လေးပြောအင်းမြင့်တောင်းပါမအင်းမြင့်တောင်းဟုတ်ကဲ့ဘုမနေရာလေ3กว่า3กว่า3กว่าဆိုရောက်တိုင်း3กว่าပေါ့ဟုတ်ကဲ့မအင်းမြင့်တောင်းဖြစ်တဲ့ယောဂဝိဒနာလေးပြောပြပါဦးအသေးယောဂလေအသေးယောဂမှာဖိုက်တစ်ချံအဲ့အသေးဘက်ကနေအခုကြီးကြီးဖြစ်လာဖြစ်လာဘူးဆရာနဲ့စနလာပဲ28ရက်နေ့ကတွေ့လိုက်တာလေအဲ့ဒီအချိန်မှာတခါဆရာလုတ်ပေးလိုက်တယ်လုတ်ပေးလိုက်တယ်ဖိုက်တီးကခမင်းလဲစားလာတယ်ဖိုက်တီးလည်းပင့်ကြတယ်အခုဆရာမြင်တဲ့အတိုင်းပဲလုံးဝမရှိတော့အရှင်ကအရှင်ကလုံးဝခမင်းမစားဘူးရေပဲရေတောက်လိုက်ဂရုကိုသွင်းလိုက်ရေတောက်လိုက်ဂရုကိုသွင်းလိုက်အဲ့လိုပဲသွင်းတယ်အခုမှအလုံးကြီးလုံးဝပြတ်သွားပြီးတော့အခုတွေ့လာဆရာကင်ကြည့်တဲ့အတိုင်းအဲ့လိုဖြစ်တာဘယ်လောက်ကြာသွားပြီလဲဆရာကလည်းဖြစ်နေတာကြာပြီဖြစ်ပြီးတော့နောက်ဆေးရုပ်တက်တာ12ရက်တက်ပြီးတော့ခါပြင်မမှာကုတာလဲကြပြီနောက်ပိုင်းအဲ့ဒါပြောပါနေတော့အဆရာထုကန်းတော့ထုကန်းကျော်ဆိုတော့အဲ့နဲ့ပဲဆရာရှိလာတာအဲ့နေရဆနက်လာပဲ28ရက်နေ့မတိုင်ခင်ကြိုတင်ဒိတ်ယူပါတယ်ယူမှအဆရာရှိရောက်ဟုတ်အဲ့ဒီမှာဘယ်နှကြိမ်ကုလိုက်လဲအရင်တော့အရင်တော့တစ်ကြိမ်လေတစ်ကြိမ်ဒါနဲ့မှနှစ်ကြိမ်တစ်ကြိမ်မရှိဘူးအဲ့တစ်ကြိမ်မှာပဲအလုံးကမရှိဘူးလုံးဝမရှိတော့တာဩလုံးဝတိတတားကြီးကိုပြောက်သွားတာအခုသမင်းနဲ့ကုသိုလ်စားနေတပြည့်ပြည့်နဲ့သမင်းလေးလိမ့်စာလေးအတိအကျပြောပါဦးလိမ့်စာအတိအကျသုံးခွအဲ ARV တိုင်းဒါရက်ွက်တယ်ကိုရက်ွက်တော့သုံးခွမြို့သုံးခွမြို့ပေါ်ဆရာရဲ့ရက်ွက်ကသူကမြို့မြို့ခုံကြဆေးအဲ့ဒါမမမီတော့ဘူးလမ်းရောဘာလမ်းတော့3ဘွားပဲခေါ်တာယူရရတိတဲ့တိုင်းအေးဒီလိုက်ကိုဒီလိုက်ကိုကြည့်နေဒါ3ဘွားမျိုးကနာမည်ဘာလို့အေးမြင့်တောင်းမအေးမြင့်တောင်းတို့ရဲ့ပတ်ဝန်းကျင်ရောတော့သိမှာပဲသိမှာပါဒါမအေးမြင့်တောင်းတို့ရဲ့ပတ်ဝန်းကျင်ရောတော့ဒီလိုက်ကိုကြည့်နေတော့အာဦးမမအေးမြင့်တောင်းဟုတ်တယ်သူဘလူပချမ်းသာဘာညာဆိုတော့ကောင်းကောင်းကြီးသိကြမှာပဲနော်ဆိုတော့ဒါလိုက်ပြတာလဲစုံနေပြီနှံ့နေပြီလားဒီအသေးနဲ့ပတ်သက်ပြီးတော့နော်အသေးနဲ့ပတ်သက်ပြီးတော့ဆိုတော့တစ်ချိန်တစ်ခါတည်းနဲ့ပဲတီးတသားယူလုံးဝအဲ့ရအလုံးယူအလုံးယူမရှိတော့တဲ့အနေအထားပေါ်မှာရင်ထဲမှာဘလူပီတီဖြစ်ရတော့ဩဆရာရဲ့ဝမ်းတာတော့ဟိုသမီးတွေသားတွေကအကုန်လုံးဝမ်းတာနေကြတာဝမ်းတာနေကြတော့ကိုကအဲ့နဲ့ဟဲ့သမီးအဲ့မင်းလုံးမရှိတော့အချွေမကလည်းဟဲ့မင်းတကယ်လုံးပျောက်သွားပြီအဲ့လိုမျိုးဝမ်းတာနေကြတာအကုန်လုံးသမီးစားကလည်းသူတို့ကပီတီတွေဖြစ်နေအဲ့သမီးမစားတာဘယ်လောက်ကြာပြီတော့ကြာပြီဆရာနှစ်လသုံးလလောက်ရှိတယ်လုံးဝမစားနိုင်ဘူးစားနိုင်ဩအဲ့အရက်တာတောက်နေအဲ့သမီးမစားဘူးဘာလဲအရက်တောက်တယ်ဆိုတာရက်တော့တော့တငယ်ချင်းနေနေလေအဲ့လိုရက်တော့လိုက်တယ်တောက်လိုက်ပြီးတော့နောက်ပိုင်းကျတော့ခါတယ်ကိုအပေါင်းတင်နေအဲ့လိုတောင်းနေအဲ့လိုဖြစ်သွားတာဆရာကြီးအဲယူသွားတယ်ယူသွားပုံမနေလင်းပြောတယ်နော်အဲယူသွားတယ်မှန်တယ်လေတောင်းတောက်တယ်ပဲဒါတဲ့ပဲအခုတော့မတောက်တော့နော်မတောက်တော့ဘူးဆရာမတောက်တော့နော်ဆရာဝန်ကိုယ်တိုင်လည်းပြောတယ်ဆရာလည်းပြီးခဲ့တဲ့ဘက်ကပြောလိုက်တယ်လေရက်တောင်းသေးတဲ့နေ့ပဲတဲ့အဲ့လိုကျွန်တော်အဲ့လိုပြောလိုက်တယ်ပြောလိုက်တယ်ဆရာကဟုတ်ဆရာအဲ့နဲ့မတောက်နဲ့တော့နော်တဲ့ဟုတ်ကဲ့ပါဆရာအဲ့လိုတော့ပြောပါဟုတ်အဲ့တော့ဆရာကြိမ်မဲ့ကူရသေးရနော်အခုဆိုရင်နှစ်ကြိမ်မြောက်ပဲဩဝမ်းတာဆိုင်မရှိတော့အဲလုံးဝမတောင်းနေတော့နော်ဒါမိမိရဲ့ဒါပြောမယ်ဆိုလို့ရှိရင်ကုသိုလ်ကအားလေးအရှိန်အတိုင်းတာလေးပေါ့နော်ဆိုတော့ပြောမယ်ဆိုရင်ဟိုဒီအကြောင်းတရားနဲ့တော့ချိန်မတန်သေးလို့ပဲပြောမှာပဲနော်ဒီလိုပဲပြောမှာပဲနော်ဆိုတော့ဘာလို့ရမလဲဆိုရင်ကုသိုလ်များများလုပ်ရမယ်ဟုတ်ကဲ့နော်ကုသိုလ်များများလုပ်ကောင်းတာကောင်းကျိုးများများဆောင်ရမယ်ကောင်းကျိုးများသူဒီကိုမတော်သေးခင်တည်နိုင်အောင်အထုပ်ပိုးတွေပြင်ဆင်ရမယ်။ကိစ္စမမဆရာရဲ့လူချင်းနာတော့ပြောမယ်ပို့လို့မရဘူး။ဆိုရလေလူချင်းနဲ့ဆိုတာလည်းကျွန်တော်ပြောပြမယ်။ဟိုအများကြီးလူမှဒါနမဟုတ်ဘူး။ဟိုတတ်နိုင်တဲ့နည်းနည်းလေးပဲလူလူကိုမလူနိုင်လို့သူများလူတော်လည်းဝမ်းပန်းသက်သာနဲ့ပီတိဖြစ်တာလူခေါ်နိုင်လေအကြောင်းအကျိုးကညီမျှပါတယ်။ဟုတ်ပြီလားနော်။အဲ့တော့ပြောချင်တာကတတ်နိုင်တဲ့လောက်ဘာလို့ရမလဲ၅ပါးဒီလားလွန်ထိမ့်မယ်။ထိမ့်ပါဆရာ။အဲနောက်တစ်ခုကကိုကဒါရိုးစိုးတာပြောတာနော်။ဒါနအားနဲ့ရင်သီလအားများများယူရမယ်။ဟုတ်နော်တရားထိုင်တာတို့ပတိစိတ်တာတို့ဒါမျိုးတွေလုပ်ရမယ်နော်ဒါအခုလိုမျိုးယုံကြည်နဲ့လာရောက်ကုသိုလ်ပေးဥတ္တမူခံယူတော့အထူးပဲကျေးဇူးတင်တယ်ဆရာကိုလည်းချစ်ပါတယ်ဟုတ်ဆရာအဲနော်ဟုတ်ပြီတကယ်လည်းလေးစားပါတယ်အဲ့တော့ကဲဖရာဥချာဖရာဥချာဖရာဥချာ
ဘယ်တော့ဝမ်းသာတယ်နော်ပီတိဖြစ်တယ်နော်အဲ့မှာကလေးဘယ်နှယောက်ရှိတော့ကဲတက်ရှိချမ်းမှာစိတ်ချမ်းသာလုံရင်းဆန္ဒအားလုံးတို့ကပြည်စုံရရှိပါဟုတ်ပြောင်းဟဲ့ဟောင်းလမ်းကောင်းလေးငုံထုတ်တယ်ပြန်ပါနော်အဲ့ဒါညီဝါ။အော်ရပါတယ်ဆရာ။ညီဝါသားမှာရပါတယ်လုံနေပါနဲ့။ကလေးဘယ်နှယောက်ကလေးဘယ်နှယောက်ရှိကုန်။ရပါဆရာ။အိုးဘမ။အာမရပါနဲ့။ရောက်ပြီးပြောတာညီနော်။ရောက်အဲ့ဒါညီဝါ။ရောက်ဒါလေးညီဝါ။ဟောဒါလေးခဲဝါ။ဒီလိုပဲ။အားလုံးအမျိုးတွေပဲ။ရှက်ဆရာမဟုတ်ဘူး။ငါဒီလာရောက်လာတာငါမှတာဝန်ရှိတယ်။ဟုတ်ပါတယ်ဆရာ။ပြည်လေသည်ဖြစ်စီမပြည်လေသည်ဖြစ်စီအားလုံးကတပြင်းကြီးပဲ။အားလုံးကမိသားစုတွေပဲ။မပြည့်တဲ့လူကိုပြည့်လဲတဲ့လေကနိုင်တော့မပါရင်ဖြည့်ပါပဲဘောပေါ်လာငါတို့အားလုံးကအမျိုးကြီးပဲအဲနင်တို့လုံအောင်မယ့်အနေအထားတစ်ခုကခုနပြောသလိုကုသိုလ်များများဒါနာအမကောင်းရင်တိလာအားလေးဆိုင်ရဘာဝနာအားအထုပါနော်ဒါလေးတော့ကိုယ့်ဘက်ကအားဆိုင်မှာဒါနှုတ်ွက်ပြောတာကုသိုလ်ရအောင်နော်တော်ရမ်းချမ်းချမ်းသာပါကဲအဲ့နာမဘလူအေးမေတာဟောအေးမေတော့အေးဘာမှန်ရာတော့ဘာအေးတော့ဘာအေးကဲအမျိုးတွေအမျိုးတွေအမျိုးတွေအားလုံးမင်္ဂလာပါဒါကတော့ကျွန်တော်တို့ဒေါ်အေးမြင့်တောင်းသုံးွားမျိုးနေတာသူကတော့ဒီအရက်နဲ့ပတ်သက်ပြီးတော့ပဲသူဒါဘယ်လိုခေါ်မလဲအသေးမှာပေါ့အသေးယောဂါဖြစ်တာပေါ့နော်အသေးယောဂါဖြစ်တော့သူဒီကနေပြီးတော့မှအလုံးအကြီးဖြစ်နေတဲ့အတိုင်းတော့အသေးမှာအလုံးအကျိတ်ပုံစံမျိုးကြီးတက်ပြီးတော့မှတမင်လည်းမစားနိုင်ဘူးသူအဲ့လိုဖြစ်နေတယ်ပထမတစ်ချိန်ကူပြီးတဲ့အချိန်မှာအခုဒုတိယတစ်ချိန်သူပြောတာကိုကျွန်တော်မှတ်မိဘူးစားလေလုံးဝအဲ့လုံးမရှိတော့ဘူး။အော်ဟုတ်လားဗော။သူတို့ပြောမှကိုလည်းသိတယ်ဗောနော်။ဆိုဝမ်းသာတယ်။ဒါသူလည်းပထမတစ်ချိန်မှာဒါမျိုးနောက်မလုံနဲ့တော့မတောင်းနဲ့တော့ဆိုတဲ့အချိန်မှာနေသားတစ်ခုမှလည်းပဲဒါအခုမှပြောရင်ပြောနဲ့သူပြောပြမှကိုကလည်းမှတ်မိသဘောတစ်ခုဗောနော်။ဆိုတော့ဒါမအပ်ဆက်တဲ့အကြောင်းတရားတွေပါလေမအပ်ဆက်တဲ့အကြောင်းတရားတွေပါဗောနော်။အဲ့တော့ဒီဟာကိုတောင်းတော့ပေါင်းမှာပဲဆိုတာသူလည်းကျွန်တော်ပြောထားတယ်။နော်နေတောင်းမှာပဲ။အဲတိုးတော်လည်းပဲဒီနေရာမှာမကြောင်းကြောင်းတော့မတူကြဘူးဗောလေနော်။ကြောင်းတယ်တော့မတူကြဘူး။ဖြစ်နေတော့မလုပ်တာကောင်းတယ်ပေါ့နော်ဖြစ်နေတော့မလုပ်တာကောင်းတယ်လုံးဝမှသူယောဂဖြစ်တယ်ကြောင့်မလုပ်တာကောင်းတယ်ပေါ့နော်သို့တော်လည်းပဲဒီနေ့မှာတစ်ချိန်တစ်ခါတည်းနဲ့ပဲအသေးမှဒါအသေးယောဂနဲ့ပတ်သက်ပြီးတော့မှဒါအကျိတ်ပေါ့အလုံးပေါ့တည်တဲ့အနေအထားတစ်ခုပါတယ်တိတိတားကြီးနဲ့အခုလုံးဘာမှမရှိတော့တော့ကောင်းသွားတော့လေတော်တော်လေးဝမ်းသာပီတိဖြစ်ရတယ်ထမင်းမစားနိုင်တဲ့တောင်ထမင်းနေတဲ့အကုန်စားနေဘူးနော်ဒီသဘောလေးပဲနော်အမတဝမ်းသာပီတိဖြစ်ရပါတယ်အဲ့တော့ဆက်လက်ပိုင်းဖြစ်မယ့်အမျိုးတွေအများကြီးကြမ်းရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြမ်းဂါရဝပြုကျွန်တော်အမျိုးတွေအားလုံးပဲတက်ရှိလို့ကျမ်းမာကြပါစီဗျာ